Tin anh em mắt to lên ra có mà là Khi sắp xem nhiều quá để đây thì ta tay nè đô bì dư Đi tăng đi khá gà mà Yang ngạc chắc chá dù Hòa ra được khúc trong phiêu lâu Chuyên chuyên tuổi sốc phê đà rê Nhất đà đi á ngộ Ai đâm mà gà mẹ là tất đầy đồ này ngàm Nhất đà đi á ngộ Ai đâm mà gà mẹ là tất đầy đồ này ngàm Đi hê đi nhê lũ ô rê Sao ốc xây gì nè thù Ya zun chen za a lo ne on pan nai ma ze Do ya du ma anaha pe do la me pu You all is with the set pe do la me bo wa re yu Nit ta te ya ko at the ma ga mye na tat tat do nai ngan Nhita di ya go Arama ga mjeren tete do na ngam Dana wa song Pia me he Di ni ga di ya Nyata lo le chi na ma tui Wa lo ye me Dana wa song Pia me he ဒီမြေအတရားမြတ်တာလွတ်လပ်ခြင်းနဲ့မတွေ့အားလုံးရဲ့မြေ ကျွန်တော်တို့ဒီသချင်းလေးကိုလုတ်ဖြတ်တဲ့အကြောင်းအရာကျွန်တော်အနေနဲ့လင်းလင်းကိုဒီကျွန်တော်ရဲ့နောက်ဆုံး album အတွက်သချင်းအပ်ထားတယ်သူလည်းဒီသချင်းကိုရေးနေတယ်ရေးနေတယ်တန်လန်း မ
ပဲကျွန်တော် album ကမထွက်လိုက်အောင်ဒါနဲ့တူမှာဟုတ်တယ်နော်အဲ့တော့လင်းနဲ့ကျွန်တော်နဲ့ဆက်သွယ်ကြတယ်မှာပြက်သွားတယ်ပြက်သွားပြီးတော့အခုပြန်ပြီးတော့ဆက်သွယ်ကြတဲ့အချိန်မှာကျွန်တော်လင်းလင်းရှင်းပြီးပြီးဟိုဆိုပြီးတော့ပြောပြတယ်ပြောပြတဲ့အချိန်မှာလင်းလင်းအားကိုတဲ့ကျွန်တော်တို့ကျွန်တော်ရေးထားတဲ့ချင်းလေးအခုရှိတယ်အဲ့ဒီချင်းလေးပြောပြတယ်ဆိုတော့လင်းလင်းကတချင်းလေးအများကြီးပြီးတယ်နော်ကျွန်တော်ချင်းကြီးရေးပြတဲ့အခါကျတူတူဆိုဆိုပြပါအဲ့တော့အမတ်တရတော့မဟုတ်ဘူးနော်ပြောကမယ်ဒီချင်းလေးကိုတူတူဆိုမယ်တူတူဆိုမယ်ဆိုပြီးတော့ကျွန်တော်ဒီချင်းလေးကိုစပြီးလုပ်ပြဘာဖြစ်လို့တူတူဆိုပြလဲဆိုတော့ကျွန်တော်တို့ကဒီကူလူလည်းခင်တယ်ဒီသားစုလူလည်းခင်တယ်ဒီရွက်ချက်ချင်းနဲ့တူတယ်ပုံရံလည်းတူတယ်ပါနော်အဲ့တော့ကျွန်တော်ဒီချင်းလေးကိုလင်းနေပြီဆိုပြီးတော့ဆိုပြအာနောက်တစ်ခုကကြတော့ကျွန်တော်တို့ဒီလူလူတွေကဖြစ်အဆက်ဆက်ဖြစ်အဆက်ဆက်ခန္ဓာသိမ့်မှုတွေနဲ့ရင်ဆိုင်လာရတယ်ဆုံတွေ့လာရတဲ့အခါမှာလဲချလိုက်ပြန်ထလိုက်လဲချလိုက်ပြန်ထလိုက်အခုဒီ2021မှာတော့ဒါနောက်ဆုံးဖြစ်ရမှာเนาะအလုံးကိုတန်တိတန်ချတာ2021မှာဒါနောက်ဆုံးဖြစ်ရမှာဒီလူလူအားလုံးကလည်းလွတ်လပ်ပြီးတရားမျှတတဲ့နိုင်ငံနဲ့ထိုက်တန်အားလုံးလွတ်လပ်ပြီးတရားမျှတတဲ့ခွင့်ရည်ပြည်သူလူထုကရတဲ့အဲ့တော့ဒါနောက်ဆုံးဖြစ်တယ်ကျွန်တော်ဒီတချင်းလေးကစရည်ပစ်တဲ့ချင်းကတော့၃လပိုင်းနဲ့ပေါ့နော်၃လပိုင်းအကုန်လုံးမှာ match အကုန်လုံးမှာစရည်ပစ်တယ်အဲ့ချင်းနော်ဒီတင်ရခြင်းမျိုးဆိုတဲ့ဥဒင်းတော့ပါနေတဲ့ချိန်ပေါ့နော်။ခူးပုံတဲ့ချိန်ပေါ့ပြရတဲ့ချိန်ပေါ့နော်။အဲ့မှာရေးပြတဲ့ရေးပြတော့အစောပိုင်းလုံးကဒီတချင်းစာကားလေးတွေကတော့တပါဒီကျွန်တော်ဒီအခုထွက်လာတဲ့စာကားလေးတွေတိုင်းတော့မဟုတ်ဘူးပေါ့နော်။အဲတမျိုးရေးတာလေးပေါ့နော်။ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်အချောလိုခန္ဓာလေးစုခန္ဓာလေးကျတော့အဲဒီပြန်ပြီးအတင်းလုပ်ပြီးတော့ဒီချာပြန်တင်ရေးပြတယ်ပေါ့နော်။အစပိုင်းစာလာအစပိုင်းကြီးတုန်းကဆိုရင်ဘလိုမျိုးလေးတွေပါတယ်ဖက်ဒရယ်ဆိုတာညီညာစွာအတူတွားယုံမှာစာရည်တရလက်မနဲ့ကိုအချိုတတများနိုင်မှာအဲ့လိုမျိုးလေးပါတယ်ပေါ့နော်ဒါပေမဲ့ညာလေးကိုချောတက်ရေးတဲ့အချိန်မှာတစ္ဆာလေးကောင်းဒီတစ်ချစ်လေးနဲ့ပေါ့နော်အစပိုင်းအစင်းကောင်းကြီးလည်းဒီရမှောက်ဘူးအစင်းကောင်းကြီးအဝိဇ္ဇာတွေကဓမ္မဆိုပြီးစောပိုင်းကတော့ပြီးတာအမနောက်ကြတော့တိကျအချောတိကျပြန်စီပြီးကျွန်တော်တို့ဆူကြတော့မဲ့အချိန်လုပ်တဲ့အချိန်မှာကျွန်တော်စာလိုက်ရဲ့ account ပြန်လို့တချင်းကောင်းရှင်နေလဲဒီနောက်ဆုံးဖြည့်ရမယ်ဆိုတဲ့မာလေးပေါ့အဲ့ဒီဟာတကယ်ကြည့်ကြည့်တယ်ပြည်ပြည်မှာစာလိုက်ပြန်စီနေပြီတော့နော်အဲပြီးတော့ဒီတချင်းလေးကဒီကာလဒီအချိန်ဒီချိန်ဒီကာလမှာလုပ်ပြတာမှတ်ရတော့များတာရှိပါလေနောက်တစ်ခုကဒီကုသနီနဲ့လဲပေါ့နော်အဲဒီတချင်းလေးနောက်ပြန်လာစားတော့ကိုယ်တိုင်ကိုကျွန်တော်တပုတ်တည်ပြီးရေးနေတာတပုတ်တည်ပြီးရေးနေတော့စဉ်းစားနေဟာဒီဘုတ်ကိုအတူတူချလိုက်ရင်မိုင်းမယ်ပေါ့နော်ပြီးတော့ဒီကိုယ်တိုင်ဆိုလည်းကျွန်တော်ကဟိုအစောပိုင်းတုန်းကတချင်းနေတာရေးပြီးဖြစ်ခဲ့တာအတူတူတွေ့မဆိုတဲ့ဘုတ်ကိုကျွန်တော်တို့မဆူဆူဘူးရတယ်မရှိဘူးပေါ့နော်အားနဲ့ကိုယ်တိုင်နဲ့ပြန်တိုင်းမယ်ဘယ်လိုလုပ်ရဒီအားလေးရှိတဲ့ကျွန်တော်ပို့လိုက်မယ်ဒါတောင်ကြည့်အမှန်ကိုယ်တိုင်လည်းမတော်ဘူးဟာဦးချမယ်လေအဲ့အစမတရားလည်းဖြစ်တယ်ဘူလဲဟောဖြစ်သွားရပါတော့အချမ်းလို့ဆိုပြီးတော့ကျွန်တော်ကလည်းနဲ့လုပ်ပြချပြီးတော့ဒါမျိုးကိုတည်ပြတယ်ပြီးတော့ဒီတချင်းဒီ live video လေးဒီဟာလေးနောက်မှသုံးမဲ့ပုံကြီးကြတော့ကျွန်တော်ပေါ့ကျွန်တော်အဆက်ဆက်ကကျွန်တော်တို့ online အဆက်ဆက်ကပုံကြီးတွေပါရှင်တာဆိုတော့ကျွန်တော်လည်းရှားတယ်ဘာသာစနစ်ကပုံလေးဒီအိမ်မှာပဲ7 channel ပုံလေးဒီရဲ့မိုင်းရတဲ့ပုံလေးဒီရဲ့ဒီတော့ဥဒဏ်ရေးခင်းဒီရဲ့ကျွန်တော်တို့ဒီ88ဒီရဲ့ကိုဗချာစကံဘုရားဒီရဲ့ဘာသာကွန်ပျူတာရေးခင်းဒီရဲ့ဘာသာဆုံးဒီစတဲ့အချက်ပဲပါတယ်ဒီရာဒီကနာပုံလေးတို့ရတာဆိုတော့အဲ့တော့အောင်းစင်းလာပါနော်ဒီကနေ့လည်းအောင်းစင်းလာတဲ့အဲ့ဒါကိုဒီပုံလေးတွေရဲ့မယ်ဒီပုံလေးတွေမှာက
တို့ဒီအဆက်ဆက်ကျွန်တော်တို့နိုင်ငံရဲ့မောင်ကြားအမောင်ကြားခဲ့တဲ့အဆက်ဆက်အနာရှင်အဆက်ဆက်ရဲ့ပုံလေးတွေထည့်မယ်လုံးဝဆက်ပြီးတော့တပ်ပေါ်မှာတော့တုံးပြတယ်အဲနောက်ကြတော့နောက်တစ်ခုကနောက်တစ်ခုကဒီသစင်းတယ်ဗီတီရင်ပြင်းတင်းတင်းတဲ့ပေါ့နော်ကျွန်တော်ဒီပါလာတဲ့ပစ္စည်းလေးနဲ့ပဲတစ်ပုံလုံးကိုယ်ကကူတယောက်ထဲအစားလုံးကြည့်လိုက်တယ်ကြည့်လိုက်တယ်ဒီကလည်းဒါလည်းဒီကလာမာဒီစင်းလုပ်ပြီးတဲ့ဒီစင်းလေးမာလာလည်းမတရားလေးတခုပေါ့နော်ကိုယ်ကကူဗာတင်းကြည့်နေချိုင်းနဲ့ဝါလောက်တော့ဒီလာရတဲ့အဲနှစ်ပတ်လောက်တော့နှစ်ပတ်လောက်တော့ကြာပါဘူးဒီအစားလုံးဒီလည်းဖြစ်လိုက်လို့ခိုင်းနေတဲ့အဲ့လောက်ကြာပါတယ်အဲနောက်တစ်ခုကတကပီကိုယ်ကကူပဲဒီမှာဒီပါလာတဲ့ဟာဒီလေးနေတယ်ဒီမက်ဆင်လည်းကိုယ်ကကူပါဆွဲမဆောင်နေကြပါတော့လို့ပေါ့နော်။ဟုတ်ကဲ့။အဲတော့ဒီအစီအလေးရဲ့တင်တိုင်းမဲ့ကျွန်တော်တို့အားလုံးလည်းကျွန်တော်တို့လည်းပြည်သူတွေကပြည်သူပဲ။ပြည်သူပြည်သားတယောက်ပဲ။ဒီဟာနဲ့အတူကျွန်တော်တို့ပြည်သူအားလုံးနှင်းနှင်းနဲ့နိုင်ငံကြီးရောက်ကိုရောက်အောင်မယ်။မဖြစ်မီကိုလည်းရောက်အောင်ကျွန်တော်တို့အားလုံးကြိုးစားကြမယ်။ဒီ2021စစ်ကောင်စီရဲ့ဒီအချမ်းဖက်အနာသိမှုဖြစ်စဉ်ဟာကျွန်တော်တို့ဒီချိန်ကျွန်တော်တို့ဒီတမိုင်းမှာကျွန်တော်တို့ပြည်သူအားနဲ့အားလုံးဝိုင်းဝန်းတွန်းလှန်ပြီးတော့နောက်ဆုံးဖြစ်ပြဖြစ်ရပါမယ်ကျွန်တော်အဒီဟာတွေပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒါနာဆောင်ပြင်ရမယ်ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့ငြိမ်း